ဆင်ငယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animask anime ကနေပြန်ကြိုဆိုလိုက်ပါရစေ။ကျွန်တော်နေ့ရက်စပေးမဲ့ anime ကတော့ The Animask Shadow Way Season 2 episode 7 ပဲဖြစ်ပါတယ်။ညဘက်မှာတော့ alpha တို့လည်းအားလုံးပွဲချတာတောင်မှအဲဘဲကိုမနိုင်ဘူးဆိုတော့စဉ်းစားစရာပဲ။ဒိုင်ပကင် fighter တယောက်လိုကျွမ်းကျင်ပြီးငါတို့ရဲ့ကွက်တွေကိုကြိုသိနေတယ်။နောက်ပြီးသူ့ရဲ့စွမ်းအားကရှယ်တို့ထပ်တောင်ပူကျန်းနေတယ်။သူ့ကိုထပ်ပြီးတိုက်ခွင့်ပေးပါ။တော်လိုက်တော့6တုံးလုံး Delta ကိုဂျွန်စမစ်စီပို့လိုက်တဖက်မှာတော့ခါကဲနူလဲဒယ်တာလိုက်လာတာကိုတွေ့လိုက်ရပြီအလွတ်ဝင်တိုက်ခိုက်ပေးမယ်ကျူရီနဲ့ညှိနေခဲ့တယ်ရှယ်ချန်လိုက်လို့ရထားတွဲလဲပြက်စီးသွားပြီဒယ်တာလဲအဖမ်းခံလိုက်ရကနန်းကိုခံလိုက်တော့ခါကဲနူမသိသွားခဲ့တယ်ဒီကိုဘာလာလောက်တာလဲဂျွန်စမစ်ကိုလိုက်နေတာဘော့စ်ကဂျွန်စမစ်လားဟုတ်တယ်အယ်ဖာကိုအဲ့ကြောင်းပြန်ပြောပြမယ် နေအောင်ငါကမစ်ရှင်လုပ်နေတာဘာမစ်ရှင်လဲလှုပ်ရချက်လေးအယ်ဖာကိုပြန်ပြောရင်မစ်ရှင်ကချက်ချုံးသွားလိမ့်မယ်အဲ့ဒါကြောင့်ဘာမှမသိလို့မရဘူးနင့်ကိုမစ်ရှင်သစ်ပေးမယ် Lawless City ကဂျကာနာကိုနိုင်အောင်တိုက်ပေးโอเคလေဒယ်တာလက်ထပ်သွားခဲ့တယ်နောက်တနေ့မှာတော့အယ်ဖာတို့လည်း Delta ပြောက်သွားမှန်းသိတော့အခြေအနေဘယ်လိုလဲတိုက်ပွဲဖြစ်တဲ့နေရာကနေတာကိုရခဲ့တယ်ဒယ်တာရဲ့ပစ္စည်းကိုတွေ့လိုက်ရလို့လမ်းသွားခဲ့ပြီးငွေတုတုံဆွဲမှုကလည်းတိုးလာနေတယ်ဒီတိုင်းဆိုရင်မစ္စကိုရှေ့စီးပွားရေးကပြိုလဲသွားနိုင်တယ်အယ်ဖာလည်းထောက်ထားထွက်နေကအဲ့လိုဖြစ်အောင်လုပ်တာကဂျွန်စမစ်ရဲ့အကြံပဲ စီပွားရေးကိုချုပ်ကန်ဖို့နဲ့ငါတို့ကိုတခေါက်ရအောင်လုပ်ပြီးအလုံးကိုလူယူသွားလိုက်မယ်တဖက်မှာလည်းအခုလိုအချိန်မှာငွေစက်ကူတီကိုဆက်သုံးနေရင်အရှုံးပေါ်နိုင်တယ်ကွာစကားများနေတဲ့ဘဲကြီးလည်းကဲတန်းကြောင့်လွတ်သွားခဲ့တယ်ဂျွန်စမစ်ကြောင့်လားအဲ့ဒီလူကငါတို့လုပ်ကိုဝင်ရှုပ်နေတယ်လေကာတာလူစုပြီးတော့မြို့ထဲမှာလိုက်ပတ်ရှာစမ်းအဲ့လိုလုပ်ရင်နန်းတော့ကလူတွေသိကုန်လိမ့်မယ်ထက
ကျွန်တော်ကတော့ဒီစာရီကိုလုတ်ထားရမယ်။ဟမ်ကုန်းနံပါတ်တွေလားရှုပ်လိုက်တာ။ဘာသာစကားငါမျိုးနဲ့ရှိထားတာလေရှောက်ရှူလိုက်ဒီစာရီကလှုပ်ကကုတ်တင်ပြီးမယ်။ အဲ့နောက်မှာတော့ခက်ခဲနေလို့လေမေဂျာကော်ပိုရိတ်ကိုသွားနေပြီကာတာရဲ့လူတွေကရထားလမ်းကိုပိတ်အောင်လုပ်ထားပြီးမယ်ကျူးတွေနဲ့ဖယ်လိုက်ကလမ်းကြောင်းရှင်းနေတော့အယ်ဖာရောက်လာခဲ့တယ်။တိုက်ခိုက်တော့ကျူးတွေနဲ့ကာလိုက်ပြီဂျရာဘာမှာရှက်ကြွေးကြရင်းနဲ့အယ်ဖာလဲဂျွန်စမစ်ကရှယ်ဒိုးမသိသွားခဲ့တယ်။နင်ကရှယ်ဒိုးလားအဲ့နာမည်ကိုမေးလိုက်တော့အခုကစပြီးဂျွန်စမစ်ဖြစ်သွားပ
မယ်။အဖာကတိုက်ခိုက်ဖို့လို့တော့ဖမ်းချုပ်လိုက်ပြီးမော်စွမ်းနဲ့ပြန်လွတ်လာကခုတ်လိုက်တာကြောင့်ထိသွားခဲ့တယ်။ဒါချက်ကိုဖမ်းပြီးတွန်းထုတ်လိုက်တာကြောင့်しかし切りは質量が軽い。ကျထားပေါ်ကနေလွင့်ထွက်သွားခဲ့ကခါခဲနိုနဲ့ယူကီမီနဲ့ပေါင်းပြီးမေဂျာကော်ပိုရိတ်ရဲ့ဘဏ္ဍာတက်ကိုခိုးထုတ်နေခဲ့တယ်။မေဂျာကော်ပိုရိတ်ရဲ့ပိုင်ဆိုင်မှုတွေကငါတို့စီကိုရောက်လာကြပြီးလူတွေကငွေတုကိစ္စကြောင့်သူတို့ပိုင်ဆိုင်မှုတွေကိုစိုးရိမ်ပြီးလဲထားတဲ့ရွှေတွေနဲ့ပြန်ထုတ်နေကြပြီးငွေတွေကိုပြန်မလဲပေးရင်ယုံကြည်မှုပြတ်ပြပြီးမေဂျာကော်ပိုရိတ်လည်းဇက်သိမ်းပြီလေ။အဲအချိုးဆက်ကမစ္စကိုရှိကိုလည်းရိုက်ခတ်လာလိမ့်မယ်။သူလည်းငွေတွေကိုပြန်လဲပေးလိုက်ရလို့ဈေးကွက်ပြည့်စည်သွားလိမ့်မယ်။ဒီနီးကအလုံးကိုဖျက်ဆီးဖို့အခွင့်အရေးပဲ။ဒီလိုဖြစ်လာတာကမစ္စတာဂျွန်ရဲ့ထမြတ်မှုတွေကြောင့်ပါ။မင်းရဲ့စူးစမ်းမှုတွေကြောင့်လည်းပါတာပဲလေ။ငါ့ဘွားကြောင့်ကိုသိပြီးပြီလား။အဲ့ချိန်တုန်းကသူရဲကောင်းရှီဖာကအားနေနေတဲ့အချိန်ဖြစ်လို့အင်အားကြီးတဲ့ခိုင်းတွေကမင်းမှုနေပြီးအားနေတဲ့မြေခွေးခိုင်းကအင်အားကြီးတဲ့ဝင်းပလီခိုင်းနဲ့ထိတိုက်တွေ့ခဲ့တယ်။ဝင်းပလီမင်းသားလို့ခေါ်တဲ့ကဲတန်ကငါ့ကိုချစ်ခွင့်ပန်ခဲ့လို့ပျော်ရွှင်နေခဲ့တာပေါ့။ငါ့အမေနဲ့ရွာကလူတွေလည်းပျော်နေခဲ့ကြတယ်လေ။ဒါပေမဲ့ကဲတန်ကငါတို့မျိုးနွယ်ကိုထိန်ချုပ်ဖို့အတွက်ပေါ်ဆေးလုံးတွေကိုတောက်ခိုင်းခဲ့ပေးမယ်။ရင်းဆန့်ခဲ့တဲ့ငါ့အမေနဲ့တရွာလုံးကိုဖျက်ဆီးပစ်ခဲ့တယ်လေ။ငါ့ကိုတတ်ခဲ့ပေးမယ်ကန်တရားကြောင့်ဒီအချိန်လေးကိုရောက်လာတာပဲ။ငါလိုချင်တာကပတ်စံတဲ့ကဲတန်ရဲ့အသက်နဲ့သူ့ရဲ့ပိုင်ဆိုင်မှုတွေပဲ။ကဲ၊နောက်မှတွေ့ကြတာပေါ့။အဆုံးတစ်ချက်ချုပ်ပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကိုထူပဲကျေးဇူးတင်ရှိပါရစေ။